ကောင်းသောညချမ်းလေးပါ ဒီညမှာတော့ကျွန်တော်ကဆရာစင်ကြီးရဲ့ချစ်သောအမ်လီဆိုရယ်စာအုပ်လေးတွေကပြားတွေကိုဖတ်ပြချင်ပါတယ်ဒီချောင်းရာတွေကိုဖတ်ပြပြီးရခါကြရင်နားထောင်သူအနေနဲ့တစ်စုံတစ်ယောက်ကိုသတိရတာမျိုးလွန်ဆွတန်တာတာမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်တကယ်လို့ဒီလိုခံစားချက်မျိုးသာဖြစ်ခဲ့မယ်ဆိုရင်ဒီ post လေးရဲ့ comment မှာသူ့တတိယရဲ့အကြောင်းတွေသူ့ဘလောက်ထိချစ်တဲ့အကြောင်းတွေကိုဖွင့်ဟရင်ဖွင့်စေချင်ပါတယ်တစ်ချိန်ချိန်မှာပြောပြမရတဲ့စကားလုံးတွေကိုလည်းဒီ comment လေးမှာပြောပြဖို့တိုက်တွန်းပါရစေကျွန်တော်တို့အားလုံးဟာအသေးခွင့်ညတွေကိုပိုင်ဆိုင်ထားတဲ့သူတွေပါသူရင်တင်ရဲ့တန်ငိမ့်တချင်းရဲ့အေးဆက်ငိမ့်တနေရဲ့ညံ့နဲ့နဲ့ရဲ့ဆီဂရက်တလေးရဲ့ဝီစကီတစ်ခွက်ရဲ့ဒီအချိန်ဆိုတပားသူရှင်ခွေမှာအိပ်ပျော်နေမဲ့မိန်းမတယောက်ရဲ့ထိုအမျိုးသမီးကိုမှရည်စူးတက်လွန်တဲ့တရိယာချင်းရဲ့ယက်ဆက်တယ်ယက်ဆက်တယ်အမ်လီရဲ့ငါကရင်နေပေါ်ယက်ဆက်တယ်နောက်တော့နေကငါထပ်ပိုရက်ဆက်ပြတယ်ရက်ဆက်လုံးနေကွယ်ဒါကြောင့်ပြောတာပေါ့ဒဏ်ရာတွေဟာခန္ဓာရည်ထက်အမြဲတမ်းပိုခဲ့ပါတယ်လို့ချစ်တော်အမ်လီအဝေးကြီးကိုလွှတ်ထွက်သွားတဲ့အခါတရိယာချင်းဟာပင်လယ်ထဲမှာဖတ်တွေ့ထားရတဲ့တလုံးတလုံးလိုပဲမလွတ်ရဲဘူးကိုယ်အစင်မပြေဘူးကွယ်ပြိုတော့မဲ့တင်တွေလို့အေးဆက်စွာညိတ်သက်ဘယ်ရောက်ရောက်ခုန်ချမိတော့မှချစ်တော်အမ်လီကြောင်တွေကဘယ်တော့မှခွင့်မလွတ်တတ်ဘူးတဲ့ချစ်တော်ကြောင်မလေးချစ်တော်အမ်လီဘယ်တော့မှပြန်မတွေ့တင်တော့တဲ့လူတွေဘယ်တော့မှပြန်မစင်းစားတင်တော့တဲ့အကြောင်းအရာတွေဘယ်တော့မှပြန်မသွားတင်တော့တဲ့မြို့နယ်ဘယ်တော့မှပြန်မကြည့်တင်တော်တဲ့ရုပ်ရှင်တွေဘယ်တော့မှထပ်မဆိုတင်တော်တဲ့တချင်းဘယ်တော့မှပြန်မဖတ်တင်တော်တဲ့ကြပြာဘယ်တော့မှမမတ်တင်တော်တဲ့အိမ်မများဘယ်တော့မှမရှိခဲ့တဲ့အရာတွေလို့အဲ့ဒီလိုမျိုးကိုမိပစ်လိုက်တော့မလို့ချစ်တော်အမ်လီရင်းနဲ့အမျှပဲကွယ်တားဦးလေးကဘသူနဲ့တူလဲရီစာဦးအချို့ပထမဆုံးသောမင်းကိုပွားလေးဘသူမျက်ဝန်းတွေနဲ့ဝေးဖွားလာခဲ့သလဲဘဝမင်းကိုရခဲ့သမျှရှင်နေအမျှပါပဲ